မင်္ဂလာပါရှင်ဘုန်းကြီးတော်မူသောသခင်ယေရှုခရစ်တော်၏နာမတော်အားဖြင့်ခွန်အားသင့်နှင့်စင်နှုတ်ကပတ်တော်အစီအစဉ်မှကြိုဆိုပါရရှင်ရှေးဥစွာဖျားသခင်ရဲ့ကြည်တော်ကိုချီးမွမ်းပါれမိမ့်မဤနည်းနည်းသောအရာဆိုတဲ့ကောင်းစဉ်နဲ့ပြရိတ်ချံအခန်းကြီးစက်ခွန်အငယ်ခွန်ကိုဆင်ခြင်သွားခြင်းပါれကောင်းကင်တမန်ကလည်းအဘေးကြောင့်အံ့ဩသည်နီထိုမိမ့်မဤနည်းနည်းသောအရာကို၎င်းခေါင်းခုနှလုံးနှင့်ဂျူစေချောင်းရှိ၍ထိုမိမ့်မကိုဆောင်းတော်သားရဲ့ဤနည်းနည်းသောအရာကို၎င်းငါပြောမည်တမန်တော်ယောဟန်ရဲ့ပြတဲ့ယူပါယုံမှမြင်ရတဲ့မှားရင်တဲ့ဘာသာရေးကိုပုံဆောင်ထားတဲ့ဘာဗီလုန်အမျိုးသမီးမိမ့်မဟာခေါင်းခုနှလုံးနှင့်ဂျူစေချောင်းရှိတဲ့သားရဲ့ကသူ့ကိုထမ်းထားပါလေဘာသာရေးအသွင်အပြင်ကိုပုံဆောင်ထားတဲ့တရံကိုတမန်တော်ယောဟန်ကမြင်ရတဲ့အခါမှာအလွန်အံ့ဩမိန်မောနေခဲ့ပါတယ်။ကောင်းကင်တမန်ကဘာကြောင့်အံ့ဩနေသလဲဆိုပြီးတော့မှမိန်းမနဲ့သားရဲတို့ရဲ့နည်းနည်းတဲ့အရာလျှို့ဝှက်ချက်တွေကိုရှင်းပြပါတယ်။မိန်းမဆိုတာကလောကလူသားတွေကိုလှည့်ဖြားနေတဲ့ဘာသာရေးဖြစ်ပြီးတော့မှတနည်းအားဖြင့်ပြောရမယ်ဆိုရင်မာယွန်းတဲ့အသင်းတော်ဖြစ်ပါတယ်။သားရဲဆိုတာကကမ္ဘာနိုင်ငံရေးအာဏာတွေပဲဖြစ်ပါတယ်။မိမကိုသားရဲကဆောင်ထားခြင်းဆိုတာကကမ္ဘာနိုင်ငံရေးအာဏာကမိမဆိုတဲ့ကမ္ဘာဘာသာရေးဘာဗီလုန်ကိုထောက်ခံထားခြင်းဖြစ်ကြောင်းပြရိတ်ချံအခန်းကြီးစက်ခွန်အငယ်၄ကနေ၆မှာတွေ့ရမှာဖြစ်ပါတယ်။ဒီဘာသာရေးအဖွဲ့အစည်းဟာတာမန်လူတွေကိုလွှမ်းမိုးယုံတဲ့နာမကပဲနဲ့နိုင်ငံရေးကောင်းဆောင်တွေကိုပါဩစာလွှမ်းမိုးနေတယ်ဆိုတာကိုနားလည်ရပါတယ်။ဘာသာရေးဘာဗီလုန်ဟာနှိမ့်ဆက်ညှဉ်းပန်းတဲ့ရာဇဝင်လဲရှိခဲ့ပြီးတော့ပြရိတ်ချံအခန်းကြီးစက်ခွန်အငယ်၆မှာတွေ့ခဲ့ရတဲ့အတိုင်းပဲတန်ရှင်သူတွေရဲ့အသွေးသခင်ယေရှုခရစ်တော်အတွက်သက်တည်ခံတဲ့သူတွေရဲ့အသွေးအားဖြင့်ရင့်မှုနေတယ်။ဒါဟာယေရှုခရစ်ရဲ့တန်ရှင်သူတွေအပေါ်မှာဘာသာရေးအရာညှဉ်းပန်းနှိပ်စက်ခြင်းကိုဖော်ပြနေခြင်းဖြစ်ပါတယ်။ဒီဘာသာရေးဘာဗလုန်ဆိုတဲ့မိမဟာအင်အားကြီးတဲ့နိုင်ငံရေးစနစ်ကိုသူကစီးနေခြင်းဖြစ်ပါတယ်။နိုင်ငံရေးသားရဲကိုစီးနေခြင်းဖြစ်ပါတယ်။ဒီမိမဟာခရိယန်သမိုင်းမှာသခင်ယေရှုခရစ်တော်နဲ့ကိုတော်ရဲ့တွင်တင်ချက်တွေကိုလိုက်နာတဲ့ယုံကြည်သူတွေကိုကြီးစွာသောညင်ပန်းနှိမ့်ဆက်မှုများကိုပြုခဲ့တယ်။ယောမအသင်းတော်ကိုကူစားပြုနေတယ်ဆိုတာကိုသိနာလည်နိုင်ပါတယ်။ဒီမိမအနေနဲ့ကဘာလုံးနဲ့ဆိုင်တဲ့လွမ်းမိုးမှုရှိတဲ့မြို့ကြီးမှာဗဟုပြုနေပါတယ်။ဗျာဒိတ်ချံခိုင်းဆက်ကောအငယ်၁၈မှာဆိုရင်အခုမြင်တဲ့မိမဆိုတာလောကီရှင်ပြန်တို့ကိုအုပ်စိုးတဲ့မြို့ကြီးဖြစ်တယ်လို့ကောင်းကင်တမန်ကနည်းနည်းတဲ့အရာကိုဖော်ထုတ်ပြောဆိုထားပါလေပထမယာစုအဆုံးမှာတမန်တော်ယောဟန်ကသခင်ယေရှုခရစ်တော်ယူပါယုံဖွင့်ဗျာဒိတ်ပေးတဲ့ဒီဗျာဒိတ်ချမ်းကိုရေးတဲ့အခါမှာကမ္ဘာမြေကြီးပေါ်မှာဘယင်တွေကိုအုပ်စိုးခဲ့တဲ့မြို့တမြို့ဒေသရှိပါလေအဲ့ဒါကတော့ယောမမှာရှိတဲ့ယောမမြို့ပဲဖြစ်ပါလေတမိုင်းတစ်လျှောက်မှာနိုင်ငံရေးသမားတွေကဘာသာရေးကိုခုတုံးလှုပ်ရှားခဲ့ကြတဲ့အတိုင်းပဲအခုခေတ်ကာလဘာသာရေးအဖွဲ့အစည်းတွေကလည်းပဲနိုင်ငံရေးကိုဆွတ်ဖက်ကြပါမယ်။ဘာသာရေးနဲ့နိုင်ငံရေးအာဏာရှိတဲ့သူတွေတွဲဖက်ခြင်းဟာဝမ်းမြောက်စရာတွဲဖက်မှုမျိုးတော့မဟုတ်ပါဘူး။ဖြစ်ပေါ်လာမယ့်အကျိုးရလဒ်ကတော့ပြဿနာတွေကိုမွေးဖွားလာဖို့သာရှိပါတယ်။စာတန်ရဲ့အတုအယောင်ဘာသာရေးဟာဝိညာဉ်ရေးရနဲ့ပတ်သက်ပြီးတော့မှအသက်ရှင်ခြင်းမရှိပါဘူး။ဒါကြောင့်ရှင်ပေါလုကဒေသန္တရအသင်းတော်အနေနဲ့လောကီနဲ့ကင်းဝေးစေဖို့ကိုရင်သူဩဝါဒစာဒုတိယဆောင်အခန်း17အငယ်1ကနေ4မှာတတိပေးထားပြီးတော့အသင်းတော်ဟာသီလနဲ့ပြည့်စုံတဲ့သရုသမီးကညာလို့တန်ရှင်းစင်ကြယ်စေဖို့ဆိုထားပါတယ်။မွေဟာပြည့်ရဲ့အားဖြင့်ဧဝကိုလည်စားသလိုအသင်းတော်ယုံကြည်သူအနေနဲ့စိတ်ဆွေးမြေ့ယိုယွင်းပြီးတော့မှခရစ်တော်ကိုအကျွမ်းမဲ့ချစ်တဲ့စိတ်ပြောင်းမသွားဖို့တတိပေးခဲ့ပါတယ်။ကစ်ကာလအဆက်ဆက်မှာလူတွေနှစ်သက်တဲ့ဘာသာရေးပုံသဏ္ဍာန်အမျိုးမျိုးပေါ်ထွန်းခဲ့တော့အမှားတရားနဲ့ရှင်တဲ့ယုံကြည်ခြင်းတွေကိုလည်းစွန့်ခွာသွားတတ်ကြပါလေ။ကျွန်တော်တို့ယုံကြည်သူတွေအသက်ရှင်နေရတဲ့အခုလိုနောက်ဆုံးသောကာလမျိုးမှာတိမောသေဩဝါဒစာပထမဆုံးအခန်းကြီးလေးအငယ်1မှာမှုသားစကားကိုဟောပြောတတ်တဲ့သူတွေရဲ့လျှို့ဝှက်ခြင်းအားဖြင့်လူတချို့ကယုံကြည်ခြင်းကိုစွန့်ပယ်ကြမယ်အကြောင်းလှည့်ဖြားတတ်တဲ့စိတ်ဝိညာဉ်တွေမှာနှစ်ဖျားတို့နဲ့ဆိုင်တဲ့ဩဝါဒတွေမှာမိဝဲစိတ်ကတ်ကြမယ်အကြောင်းကိုသတိပေးထားပါလေ။ကျွန်တော်တို့ယုံကြည်သူတွေအနေနဲ့မိဝဲစိတ်ကမှုဟာဘုရားသခင်ရဲ့အလိုတော်နဲ့ညီရဲလားဆိုတာကိုစင်ချင်းတတိပြုသင်ပါတယ်။ကိုရိန္သုဩဝါဒစာပထမဆုံးအခန်းကြီး6အငယ်19မှာဆိုထားတာက
သခင်ယေရှုခရစ်တော်မှာမိဝဲတဲ့သူဟာထိုသခင်နဲ့တစိတ်တဝိညာဉ်တည်းဖြစ်တယ်လို့ဆိုထားပါတယ်ကျွန်တော်တို့ယုံကြည်သူတွေရဲ့အသက်တာဟာဇာတိသဘောနဲ့ဝိညာဉ်သဘောမကွဲပြားဖို့လိုပါတယ်လူဇာတိအလိုကလည်းဘုရားသခင်ရဲ့အလိုတော်နဲ့တထက်ထဲဖြစ်ဖို့လိုသလိုဝိညာဉ်သဘောကလည်းပဲတထက်ထဲဖြစ်ဖို့လိုပါတယ်ဆိုတော့မိမရဲ့နည်းနည်းတဲ့အရာဆိုတာဘာလဲဆိုတာနားလည်နိုင်ကြပြတော့မှဝိညာဉ်ရမပါတဲ့ဘာသာတရားအတွင်းမှာဖခင်ရဲ့အသက်မဲ့နေတဲ့သူတွေဖြစ်မနေစေဖို့ကြာနာဆင်ခြင်သူအားလုံးအပေါ်မှာဘုရားသခင်အသက်တဖန်ကောင်းချီးပေးပါစေအာမင်ဤခွန်အားသည့်နှုတ်ကပတ်တော်အစီအစဉ်သည်နေ့စဉ်တင်ဆက်သောအစီအစဉ်ဖြစ်သောကြောင့်စောင့်မျှော်၍ဝိညာဉ်ခွန်အားယူပါရန်မြတ်တာပြည့်လို့ဆိုအပ်ပါသည်